မိကုံမြန်ပြောပါရှင်ဗျာတာနာလေးအကိုရင်ဦးစီးနှစ်ပါးပါလို့မှာသပင်းတွေကိုရိတ်ရတယ်လို့ပြောကြပါတယ်ဗျာအဲ့ဒါမှန်ပါသလားဗျာတချို့ပြောကြတာတွေကတာနာတွေကသပင်းမယူကောင်းဘူးအဲ့ဒီသပင်းရှိလို့ရှိရင်မရှိအဲ့ဒီသပင်းမရိတ်ပဲလို့ထွက်သွားလို့ရှိရင်စင်ရက်တာရှိလို့ပြောကြပါတယ်ဗျာမှန်ပါသလားဗျာလို့မိထားပါတယ်ဗျာ ဦးဇင်းတစ်ခါတလေကြီးစီကပြောတယ်အဲ့လိုအယူဆကြည့်တဲ့ပုံကိုယ်တွေလို့ဖုန်းကြီးဝေးလို့ရှိရင်လို့ဖုန်းတွေလက်တော်တွေထားခဲ့ကြလို့ပြောတယ်သပင်ကြတော့သူကထားမခဲ့ဖုန်းနဲ့လက်တော်ကြတော့မထားခဲ့ဘူးယူသွားကြတယ်ဟုတ်တော့ဟုတ်တယ်ဖုန်းနဲ့လက်တော်ကြတော့သူခြေသေးသွားတာသိလားဒေါနဘာဝတ်တဲ့ပုံကိုယ်တွေအဲ့တော့ဆိုတော့ကနော်ဟိုမစီမဆိုင်ပါဘူးနော်ဘာမှမဆိုင်ပါဘူးလို့နော်ဟိုတန်ဟိုလူဘွားကနေဘုန်းကြီးဘွားကိုဝတ်တဲ့အခါမှာလည်းပဲလူဘွားကအဆက်တက်ပစ္စည်းတွေကိုဘုန်းကြီးဘွားကိုတည်လာလို့ရပါတယ်။နောက်ဘုန်းကြီးဘွားကနေလူဘွားကိုထွက်သွားလို့ရှိရင်လည်းကိုယ်ပိုင်ပစ္စည်းဆိုလို့ချင်းယူသွားလို့ရပါတယ်နော်။ဟိုတန်ခါပစ္စည်းတန်ကိကပစ္စည်းကိုသာမယူသွားကောင်းတာကိုယ်ပိုင်ပစ္စည်းမှလည်းများလူဘွားကနေဘုန်းကြီးဘွားကိုလည်းတည်လာလို့ရတယ်။ဘုန်းကြီးဘွားကနေလူဘွားကိုလည်းပြန်တည်သွားလို့ရပါတယ်နော်။ဘာမှမဖြစ်ပါဘူး။သပင်တော်မှဦးဇင်းတို့ဘုန်းကြီးဝတ်တဲ့အခါမှာမရိပ်ပဲဝတ်လို့ရတာရှိတယ်။ဟိုဘုန်းဝင်းနီးမှာဦးဇင်းတို့ရဟန်းတော်တွေကခေါင်းကသပင်လက်နှစ်ရှိမှရိပ်ရတာလေလက်နှစ်မရှိဘူးဆိုလို့ချင်းရိပ်စရာမလိုဘူးအကြောင်းကျွန်တော်တို့တချို့သပင်တူတဲ့ပုံကိုယ်တွေဆိုရင်ကိုရင်ဝက်တက်ကဦးစင်ဝက်တက်ကမခေါင်းမရိပ်ပဲနဲ့ဝတ်လို့ရပါတယ်အပြစ်မရှိဘူးဒါပေမဲ့မြန်မာစင်လာကတော့ရိပ်ကြတာများပါတယ်မရိပ်လို့ပြစ်မရှိဘူးအဲ့လိုထွက်တဲ့ခါမှလည်းအဲ့တိုင်းပဲမရိပ်ပဲနဲ့ထွက်သွားလို့ရပါတယ်နော်